်လက်နဲ့ကြောင့်ပါဆောင်းနေတယ်ပါအမဲကြီးဖြစ်သွားပြီလားဒီတော့ပါအဲ့တော့အဲ့ဓာကြီးကိုကျင့်ရစစ်တာဘယ်လိုဖြစ်သွားလဲတော့ဖတ်ဆိုဟာခေါမလက်ချောင်းကိုကျင့်နေကိုယ့်လက်ကိုကြည့်လိုက်တာကိုယ့်လက်ကြီးဖြစ်လက်ကြီးသွားဟုတ်ပါဖြစ်သွားအကြီးဖြစ်သွားပြီသူ့ရတဲ့ပုံနဲ့ဘုံနဲ့ဖြစ်သွားအဲ့တော့ဘာလို့ပို့ကိုတလို့ချက်ခံထားရဖြစ်ပါမယ်နမိတ်ကလေးကိုတတိဆိုတာဘာလဲအာရုံမစုပေါ်တော့ပြောရလူကြီးကလောကမှာအလို့ဆိုတာတကယ်အပြောတာတော့လဲနေဟာဘယ်လိုမှရမယ်ဘယ်လိုမှရမယ်ဟုတ်တယ်ဗဇက်ကပြောတာသိတယ်တကယ်အလို့လို့တဲ့နေရာခက်တယ်တခါမှလေးသိပါလေကြည့်ခက်တတိတက်သွားတယ်ကိုချင်းချင်းချင်းသဘောလက်ခါကိုတတိတော်လို့အဲ့ဒီနမိတ်ကလေးကိုသဘောစစ်ချင်းမှာအာမရပြီးတော့မှစိတ်ဆင်းမှာနားပြီးတော့ကြီးနေကြီးနေရင်းနဲ့ဒီသဘောကပုတ်ခါဘွားတောက်ပြီးတော့ကိုယ်သဘောရဲ့ရောက်ပြီးကြည့်လိုက်ဘယ်သွားမှခြေတော့ကိုနားကြည့်ခြေတော့ပြေးပြီးဖြစ်တယ်ရောက်ပဲဒီလိုကြီးဖြစ်တယ်ခြေတော့ကြီးရအဲ့ဒါပုတ်ကိုလမ်းတလို့ဖြစ်လမ်းတလို့ဘာလို့လဲဆက်ကလည်းခြေတော့ကဆမ်းနေတယ်ပါလေအဲ့ဒီအောင်ချက်ဝိပဿနာကဝိပဿနာညာစိတ်မရှင်းတဲ့ဖြစ်မှာမှားနေတယ်ပြီးတယ်မှားရင်းနေတယ်အနမိတ်ကြီးများနေပြီနမိတ်ကောင်ကပြရမယ်ပြီးမှတ်တဲ့အခါခက်တယ်ကမှားတယ်အဲ့ဒါဆောင်းရတဲ့တော့ဆောင်းအောင်လာတဲ့ပုံပေါ်ကြီးကိုဒသမတယောက်ကဆောင်းအောင်ဝယ်လို့လဲအဲ့သူ့လက်ကြီးနေသူ့လက်ကြီးကိုမြင်တော့ဘယ်လိုတော့ဆိုအကြီးပေါ်နေတာယူနေနော်လက်ကသွန်းပြီးတော့ကိုယ်ကိုဆောင်းနဲ့တန်းလိုက်တဲ့အခါမှာကျန်လို့လားတိတိကိုသိပေါ့လူတွေကိုကြည့်တဲ့လူတွေလူတွေကဘာလို့တော့လဲလို့လို့ဆောင်းပြီးဆွဲတော့မလို့လို့ဟောသူကသွားရတယ်လို့ပြည့်နေတာသူဆောင်းအောင်ပြောရလို့အဲ့ဒီတဏ္ဍာကိုကိုကကိုကကိုကိုလည်းဆွဲတော့မလို့လို့အလို့သားရောက်လာဆောင်းတော့အဲ့ဒီလူသားကိုကိုပဲတန်းပြီးတော့ဒါကြီးကကိုတော့မလို့လို့လက်ချောင်းကြီးတွေနေနေကွာတော့ရေးကြီးနေနေကွာဒီတဲ့ကမှားနေတယ်အဲ့ကမှားနေအဲ့ဒါကိုအရေနဲ့ရေ၃ရက်ရှိမှဖြုတ်ပြတဲ့လက်ရှိကမှဖြစ်ဖြစ်ဩငါကြီးတော့ငါအပြုတ်တိုက်မှဖြစ်တော့မယ်ငါတောင်တေးရကင်းအောင်ဒီနမိတ်ကိုဖြောက်ပြရမယ်ကြည်အဲ့ဒီနမိတ်ကိုခန္ဓာတကောလုံးတစ်ခုစီတစ်ခုစီကြီးရင်းကြီးနေဒီအသားဆိုင်လေးညာတော့ဖြောက်တော့အားလုံးတို့ဖြစ်သွားလက်ဒီဟူသောအသားဆိုင်လေးပထမချက်ကြီးရအကောင်ကြီးကျုံကျုံတို့အကောင်တို့ကြောက်ကြောက်သွားတာကြောက်ကြောက်ရင်ကြောက်ကြောက်လည်းအယူးကြီးအယူးကြီးကမရှိမရှိမရှိအယူးကမရှိမင်းရဲ့အယူးကြီးကကြောက်ကြောက်ဖြတ်ဆိုအယူးကြီးကိုကြောက်အာမရှိတော့ဘူးဆိုတော့အော်မရှိတော့ဘူးဘာတကူမှမရှိတော့ပါလားမရှိတော့ပါလားဘာတကူမှမရှိဘူးပုံညာပုံညာပုံညာအိုးခံခံလည်းမရှိဘာလည်းမရှိတော့ဘူးင်းဆိုတော့မှလက်ကိုမရှိကွန်ရတယ်ရိုးရိုးလေးကခုကလေအော်တော်ပြီးတော့တော်သေးတာပေါ့လူမြင်လို့ရထွက်ပြေးအဲ့ဒါပါလေဟောက်ပါဖောက်သွားတာစိတ်ဖောက်တာနော်တမထနမေးကိုကိုကမတော်နိုင်ဘူးကြောကြောနေနေနဲ့မွေးထားလို့ဖြစ်ခဲ့ဇွဲတင်ပြီးအလုပ်မလုပ်လိုက်ပြတာကြောင့်နမေးကကိုကိုနိုင်သွားပြန်ပြီးတော့ဝိညာဉ်တင်ပြီးတော့ဝိပဿနာဉာဏ်နဲ့ကပ်ပြီးတော့ဒီတဘောတစ်ခုကြီးတစ်ခုကြီးချုပ်တော့မှုတဘောကိုထောက်တော့ဝင်ကြည့်တော့မှအကောလုံးပြန်ကြောက်ကြတောက်ပြန်ပြီးတော့ပြန်ကြသွားတယ်လို့မြင်လိုက်တော့ဟောဒီလိုကိုနေပါချက်ဒါဘုရားဘဝသက်တာမှာအဲ့ဒီနမိတ်ကြီးလေးလိုတော့နမိတ်တို့တွေ့ရရဒါကြောင့်လို့အဲ့ဒါအယူတယ်လို့ဒီပါလေအဲ့ဒီကမနိုင်လို့ဆိုလို့ရှိရင်ဇရတိသွားမယ်ကို၆ပြေးသွားတယ်ဒီဝိပဿနာဉာဏ်နဲ့တာမဖြစ်စည်းဘူးဆိုရင်အဲ့ဒီနမိတ်ရဲ့လူရင်းရင်းတွေ့ပြီးဒီမှာဒီပုတ်အဲဒီဆိုတော့သမထလေးနမိတ်ပုတ်သမထဘာဝနာမထန်လို့ဖြစ်ပြီးကြရယူသွားတယ်ဆိုတာတော့နမိတ်ကိုမနိုင်လို့နိုင်အောင်မလုပ်လို့အဲ့ဒီနမိတ်ကိုဝိပဿနာသမထအရင်ကိုဝိပဿနာဉာဏ်နဲ့မဖြစ်စည်းနိုင်တဲ့ပြဿနာကြောင့်ဉာဏ်နဲ့ဖမ်းမမိတဲ့ပြဿနာကြောင့်လည်းဟောဘောပစ္စည်းကိုသိမှာမဟုတ်ဘူးဘောနေဆရာတော်ကဘာလို့ပြည့်ရဒါဆိုဆောင်းတဲ့ကြောင့်အဲ့ဒီတရားကိုဆောင်းလို့သုတ္တမကွာထိုင်လို့သူယူပါစားတယ်။သိမ့်မဲ့ကြာလို့သူကဘုန်းကြီးတဲ့နေနဲ့ဘုန်းကြီးသာသနာ့ရှိတဲ့အရာက
ဒီချာတော်ကြီးကတော်တော်လေးသမားတို့လည်းကောင်းနောက်ဆုံးမှာဗာပေးသွားတယ်တင်ငန်းကြီးရောတင်ငန်းတင်ငန်းကိုဘောင်းကြီးရောလုပ်ပြီးတော့ဟောအာခန္ဓာဘုရားအထယ်ကြီးပတ်ပြီးအိုးတကူကောင်းပါလေပုံပြစ်ဆန့်ဖြစ်တော့သမားတို့ကောင်းလိုက်တာအဲ့တော့ဘုံနဲ့အော်သမီးသမချမ်းသမီးကိုအဖြစ်ရှိနေဒီလိုပါလားဒါဘုရုပ်တော့တန်ပြီးနေတဲ့ဒီလိုတရားလေးဇပိုင်းတရားလေးအဲ့တော့အေးဆုံးရှိရတယ်ကဲပထမဇလုံးတန်ောက်လူဆိုတာအလုပ်တစ်ခုလုပ်တဲ့အခါမှာဘာဖြစ်ရမလဲသတိရှိရမရှိရမလဲသတိရှိရသို့ရင်သို့မသို့ရင်ယူဘုရုပ်ကကြည်ရွယ်ခြင်းနဲ့ဒါနဲ့ဝင်ရောက်တာပါအဲ့အယူတော်ရင်နောက်ပိုင်းကျတော့မယူတော့အယူတော်ပါအဲ့တော့ပုံမှန်ကောင်းသွားပြီငါသံဃာတစ်ယောက်လည်းတော့မယူတော့နားရပါတယ်နော်အမညာကိုလည်းရလို့ဘုဘုနော်ဝိပဿနာဉာဏ်ပိုင်သွားပြီဒီသမထအယံဝိပဿနာနဲ့ဖြည့်ရှိနိုင်ခဲ့တယ်အသတိလေးတို့ခုအဲ့တော့တရားလို့တဲ့ကနမိတ်ဒီဝင်နမိတ်ကိုပြန်ကြည့်ရှိလားမရှိလားပြန်ဘောမရှိခဏလေးခဏလေးတော့သူ့ဘောလို့ဖြည့်ဖြည့်လေးတော့နားကြည့်မျက်စီမိတ်လို့ကမထင်ရှားဘူးမျက်စီအနှံ့ငယ်ဝင်ပြီးတော့ပေါ်လာတဲ့အာရုံကိုသတိနိုင်ခါဒါအရှိပေါ်လာလားမရှိပေါ်လားမရှိဘူးဒီဟာကမှလို့လေစိတ်မှာပေါ်လာဘူးဟုတ်လားနမိတ်ပေါ်တယ်အဲ့ဒီပြင်းညက်ပေါ်တယ်ပြင်းညက်ကကဖြစ်စီနေပြင်းညက်ဒီပြင်းညက်ကမလည်းကျွန်တော်တို့ခန္ဓာကိုယ်သတိထားဝိရိယတင်မှဝိရိယတင်မှခန္ဓာကိုယ်ဒီပုံနာနမိတ်ကိုခါလက်လုံးမမြင်နဲ့ခြေတော်လည်းမမြင်နဲ့ဝေါ်မကြီးမမြင်နဲ့ခေါင်းလုံးမမြင်နဲ့ဟောဒီကိုကရကြည့်မှမြင်စီနဲ့ဘောကိုမြောင်ကြည့်တော့သဘောဆိုတာတောင်းတဲ့ဘောသူကြည့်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 ဒါကြတော့တောင်းနေဘောလက်ခံဝိပဿနာဉာဏ်ဘောတော့ခန္ဓာဤရုပ်တက်ဤတောင်းနေဘောလက်ခံတဲ့ကိုဉာဏ်ဉာဏ်တက်ပြီးကတ်လို့မှယုတ်ခရဲ့တန်းတော့နာခရဲ့တန်းတန်းဆိုတာသူ့သဘောကိုဆောင်နေတာတန်းဆိုတာသူ့သဘောကိုဆောင်တာသူ့သဘောကိုဆောင်ပြတော့တဲ့သဘောလက်ခံဘာလို့ပါလဲတန်းအားလည်းနဲ့ပါလေတော့ရုပ်တက်နဲ့ဉာဏ်တက်အဲ့တော့အဲ့ဒီရုပ်တရားပရမတ်တစ်ခေကိုတက်သားလေးချင်းအောင်ဒီတက်သားလေးဆိုတော့အဲ့ဒီရုပ်တက်ပေါ်ပြီးဟောတဲ့သဘောတက်ကိုတတိယတက်နေရှိရောဒီခုချင်းချက်ခုချင်းခုချင်းတို့တို့တက်ဖြတ်နေတာဒီမြဲမြဲမရှိတဲ့တမ်းဖြတ်ချင်းဖြတ်ချင်းသဘောလက္ခဏာကိုပို့ထိုးထွင်းထွင်းဆွမ်းမပွတ်တွေ့နေပြီဆိုတာပရမတ်တက်သားလေးဖြစ်အဲ့ဒီပရမတ်တက်သားလေးချင်းနေပြီဆိုဒီယောဂီပုဂ္ဂိုလ်ကချင်းချင်းဒီမှာအောင်းအောင်းပဲပေါင်းတော့အဲ့ဒါဘုတ်ချုပ်ချေးလာအာဝေကောင်းလို့ကဆန်းဖြစ်ချင်းချင်းကိုပြင်းရင်ဒကာရမတွေဖြစ်တဲ့ကိုဖြန်ဖြန်ကြီးမြင်လာတဲ့ယောဂီပုဂ္ဂိုလ်ဒီမကြခင်ဖြစ်တဲ့အဆုံးပေါ်မြင်လာတယ်။ဒါကိုဖြန်ဖြန်မြောင်းသိုးတာရမယ်။အေးဖြစ်ဖြစ်ဖြန်ဖြန်ကြီးမြောင်းသိုးတာခါလာဖြစ်ချင်းချင်းသဘောလဲတာယောဂုကကြီးနာမ်ဂုကကြီးဘယ်ရောက်လို့မြင်တဲ့ကိုယ်ကပေါ်ပေါ်ကြာတိလေးပေါ်ပေါ်နာသိပဲပေါ်စသီပေါ်ပေါ်ယန္နာကောင်းလေးပေါ်ပေါ်ကြာတိတွေးတော်မှုပဲပေါ်ပေါ်လာတဲ့အာယုန်ဓာတ်တွေအရှိလားမရှိလားရှိတာအားမရှိတာလေပထမအရှိသတ္တိမရှိပထမအရှိသတ္တိမရှိအရှိမှမရှိတာနဲ့တော့ဝိပဿနာဟုတ်တယ်နော်ဖြစ်အတေကိုတော့အရှင်းကြီးတာဝိပဿနာရှိကယုံနာရှုတော့သွားတော့နောက်ယုံနာအတက်ကနေတာဝိပဿနာရှိကယုံနာတက်ဖြတ်ထုတ်တော့နောက်ယုံနာအတက်ကနေတာနားလေနော်အဟောင်းကြီးထုတ်တော့အတက်ကြီးစားထုတ်တော့အဟောင်းကြီးထုတ်တော့အတက်စားလို့ရဟောသူတို့ဒီအစားတို့ရောက်စားတို့ရောက်သူတို့အစားတို့ရောက်ဟောတကူးချင်းတကူးချင်းသူ့တို့ကိုဆောင်ရတာကိုယ်နဲ့မဆိုင်ဘူးဆိုတာမြင်ရတယ်။ဘာလဲမိမိနဲ့ပတ်သက်ခန္ဓာကဖြစ်နေတဲ့သဘောကကိုယ်နဲ့မဆိုင်ဘူးနဲ့သူ့တို့ကိုဖြစ်စီဖြစ်ပြီးပြစ်စီနေတာကိုလို့ညာလေးနဲ့နှမ်းပြီးတော့တက်ကနေနေမဲ့ဆိုရင်ရောက်နေများဘဝအာရုံကောင်းသောဝိပဿနာညာလေးဘဝဝိပဿနာဖြစ်သွားတယ်။အဲ့ဒီဘဝဝိပဿနာဆွမ်းအားလေးနဲ့နှလုံးအိမ်ထဲမှာပြင်းပြီးတော့နေနေမဲ့ဆိုရင်တရားဓမ္မပြီဒီစိတ်နဲ့ပြီဘာဓမ္မပြီအပေတရားဓမ္မပြီဒီစိတ်နဲ့ပြီအပေလေးကိုရောက်တော့အာဘုရားတားနေတယ်လို့ဒီအပေလေးကိုရောက်မှအကုသို့ကဘုရားတားနေတယ်လေခန္ဓာအစဉ်ကိုဉာဏ်ရှင်ပြီးလှမ်းလို့လှမ်းလို့ပြတ်တက်ပြီးနေတဲ့ဓမ္မတက်ဆောင်းလေးကအပါယဓမ္မရိယလေးကိုတားတာခန္ဓာရဲ့ဖြစ်နေတဲ့လေးကိုထိုးထွင်းပြီးနေတဲ့ဉာဏ်ဆောင်းလေးကဓမ္မတက်တိလေးကအပေဓမ္မပြီးတာနာရီနော်ဒါကအပေရောပိတာပုဂ္ဂိုလ်ပါလားမပါပါဘူးတတဝါပါလားမပါပါဘူးဒီခွင့်ရတော့ပြေးပြေးနေတာပြေးပြေးနေပါဗျာနီးတော့ပြေးပြေးနေအာရောပြေးနေတယ်ပြေးပြေးနေရအောင်မလုပ်လို့ရဘူးဟုတ်ပါဘူးအဲ့ဒါခွင့်ရတော့ဟောဒီတရားဓမ္မတွေကိုဟောလာခဲ့တဲ့တရားကြီးဒီတက်တာလူလုံးကြီးကညာမှန်းဆိုင်တာတက်တာနဲ့လျောကံတော့ညာဆိုတာခန္ဓာကိုယ်ကြီး
请强鼓励。